ပြီးခဲ့တဲ့စက်တင်ဘာ19ရက်နေ့ကစစ်ကောင်စီလက်အောက်ခံပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနကနေနိုင်ငံသားစီစီရေးကပ်ပြားနဲ့မှတ်ပုံမတင်ထားတဲ့မိုဘိုင်းဖုန်းစင်ကတ်တွေကိုအပီးပိတ်သိမ်းမှာဖြစ်ပြီးလက်ကျန်ငွေကိုမှသိမ်းဆည်းမယ်ဆိုပြီးထုတ်ပြန်ကြေညာလာပါတယ်စစ်အာဏာသိမ်းပြီးလပေါင်း20နှစ်နီးကာလအတွင်းမှာစစ်ကောင်စီရဲ့ပြုမှုလှုပ်ဆောင်ချက်မှန်သမျှဟာတိုင်းပြည်ကိုဒီမိုကရေစီလမ်းကြောင်းပေါ်ပြန်သွားဖို့လုပ်နေရမဟုတ်မှန်ပိုမိုတေချာခိုက်မာလာနေရပါစစ်တပ်အလို့ကျရေးဆွဲပြထန်းထားတဲ့အခြေခံဥပဒေ2008အရာအာဏာခဏထိန်းတာပါလို့စစ်ကောင်းဆောင်ကဆိုနေပေမဲ့လက်တွေ့လုံရတိုင်းဟာပြည်သူတွေရဲ့အခြေခံအခွင့်အရေးမှန်သမျှကိုနေ့စဉ်ပိတ်ပင်တားဆီးပယ်ဖျက်တဲ့ညွှန်ကြားချက်အမျိုးမျိုးကိုထုတ်ပြန်တာဥပဒေပုံမှန်ဘောင်းဆောင်ပြပြီးစစ်ကောင်းစီကိုမတော်လှန်ရဲအောင်နဲ့တော်လှန်ရေးအဖွဲ့အစည်းတွေကိုမပန့်ပိုးမထောက်ခံရဲအောင်ထောင်ဒဏ်တရားတွေပြပြီးချိန်ချုပ်တာတွေအထိတိုးလုံလာနေပါတယ်။မိုဘိုင်းငွေကြေးစည်ရင်းတွေကိုပါအချက်အလက်မမှန်ကန်ရင်ပိတ်သိမ်းမယ်ဆိုတဲ့စစ်ကောင်စီရဲ့ဗဟိုဘဏ်ကြေညာချက်ကလည်းစက်တင်ဘာလ16ရက်နေ့ကထွက်ပေါ်လာခဲ့ပါတယ်။လူသုံးများတဲ့ Wave Money, KPay, CBPay, AYAPay ဆိုတာတွေထဲမှာကမောစာဘဏ်နဲ့ချိတ်ဆက်ဆောင်ရွက်ရတဲ့ KPay အကောင့်တွေဒီရက်ပိုင်းတွင်ပိတ်ပင်ခံရတယ်လို့သတင်းတွေနဲ့အများပြားတွေ့ရပါတယ်။ကြားသိရတဲ့သတင်းတွေအရဆိုရင်ကမောစာဘဏ်လုပ်ငန်းစုအတွင်းမှလည်းရှယ်ယာပိုင်ဆိုင်မှုအပြောင်းအလဲတွေရှိနေပြီးဦးအောင်ကိုဝင်းဟာဥက္ကဋ္ဌမဟုတ်တော့ဘူးဆိုတဲ့သတင်းမျိုးထွက်လာပါတယ်။လက်ရှိစစ်ကောင်းဆောင်ဟာအရင်နဝတနာအဖစစ်အာဏာရှင်အစိုးရလက်ထက်တုန်းကခရိုနီတွေကိုစောင့်ကြပ်ထိန်းချုပ်တဲ့သဘောမျိုးလုပ်နေပုံရှားပါတယ်။နမဲကြီးခရိုနီတွေကိုဖမ်းဆီးထိန်းသိမ်းတာတွေကိုအာဏာသိမ်းပြီးရဲ့နောက်ပိုင်းစတိုက်လုပ်လာခဲ့တာသက်သေပါပဲ။2010-2020ဆယ်စုနှစ်အတွင်းလူမှုခေါင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့အထိုက်အလျောက်နှိစက်သူတွေကိုပို့ပြီးပြစ်မှတ်ထားပြီးစောင့်ကြည့်ထိန်းချုပ်တဲ့ပုံစံတွေ့ရပါတယ်။ဒေါအောင်ဆန်းစုကြည်ရဲ့ကိုဗစ်ဗိုင်းရပ်စ်တားဆီးကာကွယ်ရေးကင်တွယ်ဆောင်ရွက်မှုဟာအောင်မြင်ခဲ့ပြီးခရိုနီကြီးတွေအပါအဝင်လုပ်ငန်းရှင်တွေကအတော်လေးပူးပေါင်းပါဝင်ကူညီခဲ့ကြပါတယ်။ထူးထူးခြားခြားလို့ဆိုရရင်အေယာဝရီဘန်ရဲ့ပိုင်ရှင်လဲဖြစ်တဲ့မတ်ဦးစတော်ပါ။သူဆိုအာနာသိမ်းပြီးနောက်ပိုင်းလူမြင်ကွင်းကနေအတော်လေးပျောက်သွားတာတွေ့ရတယ်လို့တခြားနာမည်ကြီးခရိုနီကြီးတွေလည်းတိတ်ပြီးထထင်ပပေါ်မတွေ့ရတော့ပါဘူးစကောင်စီခေါင်းဆောင်ဟာနောက်ပြန်လှည့်ဖို့ခတ်တဲ့ကြီးမားတဲ့စစ်ရာဇဝတ်မှုကြီးတွေဥပဒေချိုးဖောက်မှုကြီးတွေကိုအပီးအပြင်လှုပ်ထားသူဖြစ်တဲ့အတွက်သူ့အရေးတောင်သူပြန်ကြောက်နေတဲ့ပုံမှာဒါကြောင့်သူ့ရဲ့တန်တရားစိတ်ကအမြင့်ဆုံးအနေထားမှာရှိနေလောက်ပြီးကျောက်စိတ်ကလည်းဒုနဲ့ထင်နဲ့ရှင်သေးကိုပြည့်နေသူလို့မြင်မိပါတယ်။စကားမဆက်ဖြည့်ပြောရရင်တော့လက်ရှိကုလသမဂ္ဂမှာအစည်းအဝေးလှုပ်ချိန်အတွင်းစစ်ကောင်စီလေတက်ကဒီပဲရင်မြို့နယ်တွေကခလေးတငယ်တွေရဲ့စာတင်ကြောင်းကိုစီနင်းပစ်ခတ်ခဲ့ပါတယ်။ကုလအတွင်းရေးမှူးချုပ်ကဒီလုံရက်နဲ့ပတ်သက်ပြီးစစ်ကောင်စီကိုပြင်းပြင်းထန်ထန်တရားဝင်ရှုံချခဲ့ပါတယ်။ဒီလိုစစ်ကောင်စီတပ်ကအကြမ်းဖက်ပစ်ခတ်ပြီးတဲ့နောက်စစ်ကောင်ဆောင်ရဲ့မြေးဖြစ်သူတွေသူတို့တက်နေတဲ့ကြောင်းကိုမလာတော့ဘူးလို့သတင်းတွေရဲ့ဖက်လိုက်ရပါတယ်။ဒါဟာစစ်ကောင်ဆောင်ရဲ့ကြောက်ရွံ့စိတ်နဲ့မလုံခြုံစိတ်ကိုထင်ဟပြနေတဲ့အနည်းဆုံးသာလကတစ်ခုပဲဖြစ်ပါတယ်။ခုပ်လို့ခေါ်တဲ့အာဏာသိမ်းမှုဆိုတာဟာတကယ်တမ်းတော့နိုင်ငံအုပ်ချုပ်ရေးရန်နေရအဖွဲ့အစည်းလုပ်ငန်းစဉ်အဝဝကိုထိန်းချုပ်တဲ့သဘောလို့ရိုးရိုးစင်စင်ဆိုနိုင်ပါတယ်။တလောကအမျိုးသားညီညွတ်ရေးအစိုးရကနေကြေညာတာတစ်ခုကိုတော့သတိပြုမိပါတယ်။နိုင်ငံရဲ့ဘယ်နေရာဒေသတွေကို NUG နဲ့ပြည်သူ့ကာကွယ်ရေးတပ်တွေကထိန်းချုပ်ထားနိုင်ပြီဆိုတာကိုရာဂိုင်းနှုန်းကိန်းကနန်အချက်အလက်တွေနဲ့တွက်ချက်ဖော်ပြခဲ့တာသိကြပြီးဖြစ်မှာပါ။လူရင်းကတော့နေမြေစိုးမိုးမှုဘလောက်ရှိနေပြီးဘလောက်တော့ကြံသေးတယ်ဆိုတာကိုဖြစ်ပါတယ်။စည်ရင်းနီလန့်အရာဆိုရင်နေမြေစိုးမိုးထိန်းချုပ်နိုင်မှုကအခရာလို့အကြမ်းဖြင့်လက်ခံထားကြပါတယ်။ဒါပေမဲ့အထက်မှာတင်ပြခဲ့သလိုပဲနိုင်ငံအုပ်ချုပ်ရေးရန်ရာတွေဆိုတဲ့ဝင်ကြီးဌာနတွေလို့ခေါ်ခေါ်နေတဲ့နိုင်ငံ institution တွေကိုထိန်းချုပ်နိုင်ဖို့ကပိုပြီးအရေးကြီးလှပါတယ်။အခုပဲနမူနာကြည့်ပါစကောင်စီဟာနေမြေစိုးမိုးရေးအရဆိုလက်လွတ်လာတာတွေများလာပင်မဲ့မိုဘိုင်းဆက်သွယ်ရေးစနစ်နဲ့ဘဏ်လုပ်ငန်းဝန်ဆောင်မှုတွေကိုထိန်းချုပ်ထားနိုင်တဲ့အတွက်တနိုင်ငံလုံးအတိုင်းအတာမှာဆိုသူ့လိုရင်းလိုသလိုကန့်သက်ချုပ်ချယ်နိုင်နေတာတွေ့ရမှာပါဖုန်းလိုင်းအင်တာနက်လိုင်းတွေဖြတ်တောက်ထားနိုင်တာကသူ့အတွက်အသာစီးရတယ်လို့ဖြစ်နေရပါပဲ
တိုင်းရင်းသားဒေသတွေမှာမြန်မာစစ်တပ်ကဆက်ဆင်ရေးတွေလုပ်ရင်အဲ့ဒီလိုပိတ်ဆို့ဖြစ်တာမှုတွေကိုအားတစ်ခုအနေနဲ့အသုံးချခဲ့တာကိုသိမြင်ကြပြီးဖြစ်ပါတယ်။အပြည့်အဝသူတို့ထိန်းချုပ်နိုင်လားအောင်မြင်သလားဆိုရင်တော့မဟုတ်ဘူးလို့ဆိုရမှာပါ။ဒါပေမဲ့လက်နက်ကင်တော်လန်ရေးနီလတ်မှာပါဝင်နေသူတွေအနေနဲ့ဆိုအဲ့ဒီလိုစစ်ကောင်စီဘက်ကအသာစီးယူအသာစီးရနေတဲ့အနေထားကိုဘယ်လိုချိုးဖြတ်ပြစ်မလဲ။ဒါမှမဟုတ်ဧည့်ကြားတွေကနေထောက်ပို့ပိုင်းကိုမထိခိုက်အောင်နီလတ်ရှာမလဲကအသက်တမျှအရေးကြီးရလို့မြင်မိပါတယ်။ဂျားဖြတ်ဥပမာတစ်ခုဆိုရရင်တော်လန်ရေးဘက်ပိုင်းကຫນွေဦးထီဆိုရာရဲ့လက်ရှိအနေထားကိုတင်ဆက်သူအနေနဲ့သေချာမသိပင်မဲနိုင်ငံရဲ့မူလအောင်ပါလီထီစနစ်ကတော့စစ်ကောင်စီလက်ထက်မှာအတော်ကိုအထိနာသွားတာသေချာပါတယ်။ဘာကြောင့်လဲဆိုပြည်သူလူထုရဲ့ညီညွတ်တဲ့အာဏာဖီဆန်မှုနဲ့တပိတ်မှောက်မှုကြောင့်ပါပဲ။စစ်ကောင်စီဟာပြည်သူကိုတနက်နဲ့ချိန်ပြီးသူ့ဩဇာခံအောင်ပါလီထီစနစ်ကိုထိုးခိုင်းလို့မရပါဘူး။ထီရောင်းအားကျလို့သူ့အတွက်ငွေရပေါက်လျှော့တာထက်နိုင်ငံ institution ကိုစစ်ကောင်စီကထင်းသလိုထိန်းချုပ်ခြင်းတိုင်းထိန်းချုပ်လို့မရအောင်လူထုပူပေါင်းဆောင်ရွက်မှုနဲ့လုံးလို့ရတဲ့အကြောင်းကိုထောက်ပြလိုရင်းဖြစ်ပါတယ်။အကြမ်းမဖန်အာဏာဖီဆန်ရေးလှုပ်ရှားမှုလို့ခေါ်တဲ့ CDM လှုပ်ရှားမှုကလည်းစစ်အာဏာရှင်စနစ်ဆန့်ကျင်တော်လှန်ရေးမှာလက်လွတ်လို့မရတဲ့နှီးပြူဟာတစ်ခုဖြစ်နေစေပါအာနာဟာတနက်ပြောင်းဝါကလာတယ်ဆိုတာဟာအာနာယူအာနာရှင်တွေရဲ့အတွေးအခေါ်ပါတနက်ပြချင်းချောက်ပြီးနေရာတိုင်းစိုးမိုးခြင်းလို့ရှာတဲ့ခစ်အနေထားမဟုတ်တော့ပါဘူးရုရှားရဲ့ယူကရိန်းပေါ်ကျူးကျော်စစ်ကခစ်ပြိုင်ကဘာကြီးတဲ့လက်နက်အားကိုအနိုင်ကျင့်မှုလုပ်တဲ့သူကိုလူအများကလက်ပိုက်ကြည့်နေမှာမဟုတ်တော့တဲ့အကြောင်းအကောင်ဆုံးဥပမာပါမြမအရေးနဲ့ယူကရိန်းအရေးဟာအဆက်ဆက်တော့ဘာမှမဆိုင်ပါဘူးဒါပေမဲ့သဘောတရားအရာတော့ကမ္ဘာကြီးကကျူးကျော်သူအာနာရှင်ပူတင်ဘက်မှမရှိသလိုလက်နက်အားကိုဆက်အာနာတင်ထားတဲ့မြမစစ်ကောင်စီဘက်မှလည်းမယက်တီကြပါဘူးအကူအညီပေးအပ်မှုပိုင်းမှာတော့နိုင်ငံတကာရဲ့နိုင်ငံရေးစနစ်အကျိုးစီးပွားတွေတခြားသောအကြောင်းတရားတွေပေါ်မူတည်ပြီးကြွားချသွားနိုင်ပါတယ်အချုပ်ပြောရရင်တော့တော်လည်းအင်အားစုတွေအတွက်နည်းမြစိုးမိုးထိန်းချုပ်နိုင်မှုဆိုတာကလည်းအရေးပါတယ်လို့နိုင်ငံ institution တွေတနည်းအားဖြင့်အစိုးရရန်နေရာလုပ်ငန်းတွေကိုပါအထိုက်အလျောက်ထိန်းချုပ်လာရင်စစ်ကောင်စီဟာရေနှဲငှားလို့အင်အားချိနဲ့ပျက်စီးသွားဖို့သာရှိရလို့မြင်မိပါတယ်